မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးတကြောပြန် TNL ထိုးစစ်တရုတ်နဲ့ဆက်ဆက်နေဟုစစ်တပ်သတင်းဌာနများဆွတ်ဆွဲတဲ့အကြောင်းကိုတင်ဆက်ပေးပါမယ်တရုတ်အစိုးရအာရှရေးရာအထူးကိုယ်စားလှယ်တင်ရှိကျွေးနဲ့စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဦးသန်းစွေတို့ဇွန်လ19ရက်ကနေပြည်တော်မှာတွေ့ဆုံခဲ့ပါတယ်ရှမ်းမြောင်းနယ်မန္တလေးတိုင်းတွင်ဆက်မနေ့ကစတင်ခဲ့တဲ့တအောင်တက် TNL ထိုးစစ်ရဲ့နောက်ွယ်မှာတရုတ်အစိုးရပါဝင်ပတ်သက်နေသည်ဟုစစ်တပ်ကတီထောင်ပေးထားတဲ့သတင်းဌာနများကဆွတ်ဆွဲရေးသားကြပါရယ် TNL ထိုးစစ်ဟာတရုတ်အစိုးရအာရှရေးရာအထူးကိုယ်စားလှယ်တင်ရှိကျွင်းနေပြည်တော်မှပြန်သွားပြီးသတင်းတပတ်ခန့်အကြောင်းမှာစတင်ခဲ့ခြင်းဖြစ်ကြောင်းထိုးတိုက်ခိုက်မှုသည်တရုတ်အစိုးရ၏တောင်းဆိုချက်များကိုစစ်ကောင်စီမလိုက်ရောခြင်းကြောင့်ဖြစ်လာသည့်အကျိုးဆက်ဖြစ်ကြောင်း၎င်းတို့ကဝေဖန်ပါရယ်တင်ရှိကျွင်းသည်ဇွန်လ18ရက်နေ့ကနေပြည်တော်သို့ရောက်ရှိပြီးနောက်စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဆုံခဲ့ပါတယ်။ထို့တွေ့ဆုံပွဲမှာတရုတ်ဆိုရာ၏တောင်းဆိုချက်ကိုစစ်ကောင်စီကပယ်ချခဲ့သဖြင့်တရုတ်တို့က DNL ကိုထိုးစစ်စတင်ခံခြင်းဖြစ်တယ်လို့ Telegram Channel မှာလူသိများတဲ့သတင်းဦးကဆွဆွဲပါတယ်။သတင်းဦးဟာစစ်တပ်ကကြောတောင်းနောက်ခံပေးထားတဲ့နေပြည်တော်အခြေစိုက်သတင်းသမားတဦးဖြစ်ပြီးစစ်ကောင်စီအစီအစဉ်ဖြင့်ရုရှားသို့လေးလာရေးခရီးသွားရောက်ခွင့်ရခဲ့ပြီးအပါအဝင်စစ်ကောင်စီအခမ်းအနားများမှာရှေ့တန်းမှနေရာရခဲ့ပါတယ်။Telegram မှာ subscriber 16,000 ကျော်ရှိတဲ့တစဉ်ဦးဟာစစ်တပ်စန့်ကျင်သူများကိုဖမ်းဆီးထောင်ချရန်မကြာခဏလှုံ့ဆော်ရေးသားလေးရှိပါတယ်။ Telegram subscriber 32,000 ခန့်ရှိတဲ့စစ်တပ်ဘက်ရင်းနဲ့ကိုသက်ဆိုတဲ့ channel ကလည်းတရုတ်ကိုအိမ်နီးချင်းကောင်းမပီတာတဲ့အိမ်နီးချင်းနိုင်ငံဟုရှင်းညွှန်ပြီး TNL ထိုးစစ်မှာတရုတ်လက်ချက်ဖြစ်သည်ဟုဆွဆွဲပါတယ်။ထိုး channel သည်လည်းတစဉ်ဦးနီးတူစစ်တပ်စန့်ကျင်သူများကိုဖမ်းဆီးထောင်ချရန်မကြာခဏလှုံ့ဆော်ရေးသားပါတယ်။ TNL သည်ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့ဝင်းချင်းနောင်ချုံမြို့နယ်အုံမတိအုံမခါချေးရွာများအနီးနဲ့မန္တလေးတိုင်းအတွင်းမှာမိုးကုံးမြို့ညောင်ကုန်းချေးရွာအနီးမရယာမြို့နယ်အရှေ့ပိုင်းမှာစစ်ကောင်စီစခန်းများကိုတပြိုင်တည်းတိုက်ခိုက်နေခြင်းဖြစ်ပါတယ်။ TNL ထိုးစစ်မှာအမျိုးသားညီညွတ်ရေးဆိုရာ၏ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးMDYPD ရဲ့တပ်ဖွဲ့ဝင်များလည်းပါဝင်တိုက်ခိုက်နေပါတယ် DNL ထိုးစစ်နဲ့ပတ်သက်၍စစ်ကောင်စီဘက်ကအတန်တိတ်နေစေဖြစ်ပြီးမနေ့ကနေ့လယ်ပိုင်းအထိတရားဝင်သတင်းထုတ်ပြန်တာမရှိသေးဘူးလို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဒေါ်လန်ရေးတက်တွေကနောင်ချိုကိုမြို့သိမ်းတိုက်ပွဲဆင်နွှဲပြီးကြောင်မဲမှာစစ်ကောင်စီကလေရင်နဲ့ပုံကျဲနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှမ်းမြောင်ရဲ့တကြောပြန်တိုက်ပွဲတွေကနောင်ချိုမှာတော့နေရာအတော်များများကိုဒေါ်လန်ရေးတပ်ဖွဲ့တွေသိမ်းပိုက်ရမိပြီဖြစ်တယ်လို့ဒေတာရင်းသတင်းရင်းမြစ်တွေထံကသိရပါဗျ။ဇွန်လ25ရက်ညနေ4နာရီအထိရရှိထားတဲ့သတင်းတွေအရနောင်ချိုမြို့ရဲ့စေယုံမိုးစလမိသက်တို့ကို GNLA နဲ့ဒေါ်လန်ရေးတပ်ဖွဲ့တွေကညနေ3နာရီမှာသိမ်းပိုက်ရရှိတယ်လို့သိရပါဗျ။ဌာနကကြာသွားပြီးကားတွေတောင်မီးလောင်ကုန်နေလူတွေကတော့ရှောင်တိန်နေကြလို့အထူးကြိုက်မရှိဘူးလို့နောင်ချိုမိသက်နဲ့ဆက်ဆက်သူတို့ကပြောပါဗျ။နေ့လယ်တန ਾਈ နဲ့နှစ်နာရီကြာမှမိုးစလာယုံကိုတိမ့်ပိုက်ကဆေးရုံနဲ့မိသက်ကိုညနေ3နာရီမှတိမ့်ပိုက်နိုင်တာလို့သိရပါဗျ။လက်ရှိမှာစစ်ကောင်စီတပ်တွေရှိနေတဲ့ပြည်တော်စုလမ်းမပေါ်ကနောင်ချိုစစ်မှုထမ်းဟောင်းယုံနဲ့ရဲစခန်းကိုအပြင်းထန်တိုက်ခိုက်နေရကညနေ4နာရီခွဲမှရဲစခန်းကိုတိမ့်ပိုက်နိုင်ခဲ့တာလို့သိရပါဗျ။ခမာယာ134နဲ့135ကိုတော့ဝိုင်းဝန်းတိုက်ခိုက်နေပြီးရှော့တိုက်တုံးနှလုံးကြောင့်စစ်ကောင်စီတပ်က9ဦးသေဆုံးခဲ့တယ်လို့ပြောပါဗျ။ပြည်သူတွေကတော့ဗူတာရက်ကွက်ကအမျိုးသားတဦးကြီးထိမှန်တရားရထားတယ်လို့သိရပါတယ်တိုက်ပွဲတွင်မိုးကုတ်ပြူဟာ PDF တက်ရင်တင်းတင်းနဲ့တင်းတင်းနဲ့နှစ်တင်းတင်းနဲ့သုံးနဲ့တင်းတင်းနဲ့လေးဖြင့်ဒနုတက်မရော DPN နဲ့ MDY PDF တို့ပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်ကြောင်မဲမျိုးတိုက်ပွဲနဲ့ပတ်သက်ပြီးမနေ့ကဇွန်လ25ရက်ညနေ9နာရီထိရရှိတဲ့သတင်းတွေအရကြောင်မဲမျိုးဗဟိုစီမြောက်ဖက်ဈေးဆိုင်တန်းကိုလက်နက်ကြီးထိမှန်ခဲ့ပြီးရက်ကွက်ခုနှစ်မှာရှိတဲ့ခရိုင်စင်းအုပ်ချုပ်သူတွေနေတဲ့တိုက်လေးလုံးမြောက်ကုန်းအနီးကလမ်းသုံးကားစုံမှာစောင့်နေတဲ့ TNN တွေကရင်းနေရကိုလာတဲ့ကားနှစီကိုပြစ်ခတ်ခဲ့လို့ရင်းမောပါသူတွေတေကုန်တယ်လို့ပြောပါတယ်ညနေ4နာရီခွဲမှာတော့ပြစ်ခတ်ခဲ့တဲ့နေရာကိုလာတဲ့မတ်တူကားတစီနဲ့ CRV ကားတစီတို့ကိုတိုက်ခတ်ခဲ့တာဖြစ်ပြီးကားတွေထဲမှာဘသူတွေပါမန်းမသိရပေမဲ့စစ်ကောင်စီဆာယာဖာနဲ့လုံခြုံရေးတွေစီးနေကြကားတွေလို့မျက်မြင်တွေ့သူတွေကပြောပါတယ်နေစီလုံးဒံရရသူတွေလည်းရှိတယ် RPG ရောလက်နက်ငယ်ရောအစုံမဲ့ပြတာဘယ်သူမှအနာမကပ်ရဲဘူးလူနာတိန်ကလည်းလာတာမတွေ့ဘူးမလာရဲကြတော့တာလားမသိဘူးအခုပဲလေရင်နဲ့ဘုံတလုံးလာချတယ်ငင်းချင်ကြီးကုန်းဘက်ကအတန်ကြားရတယ်လို့ရက်ကွက်ခုနှစ်နေသူတို့က
ပြောကြပါရစေ။ညနေ၄နာရီမိနစ်50မှာကျောင်းမဲမြို့ရဲကိုလေယာဉ်ကပုံချေပြီးပြန်သွားတော့လေတိုက်ခိုက်မှုတွေမတိရသေးကြောင်းထိခိုက်မှုတွေကိုမတိရှိရသေးကြောင်းပြောပါရစေ။လက်ရှိမှာတော့ပြင်းထန်သောကြောင့်ကိုနန်းလင်းခဲမှာစစ်ကောင်စီတပ်ကပိတ်ထားတယ်လို့မန္တလေးမုကုံနယ်မြေကြီးနားလမ်းတွေကိုပြည်သူတွေမနက်9နာရီကနေ6နာရီအတွင်းတွာလာကြဖို့စုံစမ်းစစ်ဆေးပြီးတရင်စုံစမ်းပြီးအထူးတရီထားတွာလာကြဖို့ပြင်
ရှိတဲ့ဒေသကြီးတွေကိုစစ်တပ်ကမိရှုဖြန့်စီပြီးပစ္စည်းများကိုတည်ယူကခန်းစစ်ပြင်ဆင်နေသည့်ဗီဒီယိုမှတ်တမ်းအေအေထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရခိုင်ပြည်နယ်မောင်တော်မြို့နယ်ဝေသာလီကျေးရွာရှိWFP ကိုရောင်ကိုအကြံဖက်စစ်တပ်ကမိရှုဖြက်စီပြီးပစ္စည်းများကိုတည်ယူကခန်းစစ်ပြင်ဆင်နေသည့်ဗီဒီယိုမှတ်တမ်းကိုရခိုင်တပ်တော်၏ကဇွန်လ22ရက်မှထုတ်ပြန်လိုက်ပါတယ်။ဇွန်လ22ရက်ညနေ9နာရီခန့်ကမောင်တော်မြို့နယ်ဝေသာလီကျေးရွာရှိWFP ရုံးနှင့်လူနေအိမ်တချို့ကိုအကြံဖက်စစ်ကောင်စီတပ်သားများနှင့်၎င်းတို့လက်အောက်ခံများကWFP ကိုရောင်နှင့်လူနေအိမ
ကျောင်းသားများကိုစစ်ကောင်စီကဝန်ထမ်းများဖော်ပြထားပါသည်အဆိုပါWFP ကိုတောင်မှလူဦးရေ6,000လေးထောင်အတွက်တလားစာဖူးလုံးစီမဲ့ရေးပေါ်ကဲစေးရိတ်ခါများစုစုပေါင်း1,200ခုနှစ်ဆန်ကမက်ထရစ်တန်ကိုတုံလောင်ထားကြောင်းရခိုင်ပြည်နယ်မြောက်ပိုင်းမှာဒုံးမြင့်လာတဲ့ပြည်ပခါများကြောင့်WFP ဝန်ထမ်းများဟာမေလ9ရက်မှာစ၍မောင်တော်တုံလောင်ရုံနယ်ကိုတွားရောက်နိုင်ခြင်းမရှိခဲ့ကြောင်းWFP ရုံးကထုတ်ပြန်ထားပါ
ကိုပြင်ထန်စွာရှုံချကြောင်းဆိုပါဖြစ်ပြန်တဲ့ပတ်သက်သည့်အသေးစိတ်အချက်အလက်များကိုWFP ကဆက်လက်စုဆောင်လျက်ရှိကြောင်းထုတ်ပြန်ချက်မှာဖော်ပြပါသည်။WFP ဟာမြန်မာနိုင်ငံအနှံ့အပြားရှိပြည်ပခန့်တိုင်ခန်းစားနေရသူများကိုအရေးပေါ်အသက်ကယ်ဆေးရေးစားနပ်ရိက္ခာများကူညီထောက်ပံ့ပေးလျက်ရှိရာရခုနှစ်မှလူဦးရေတသန်းနီးပါးအားကူညီထောက်ပံ့ပေးခဲ့ပြီးဖြစ်ကြောင်းမောင်တော်မျိုးရှိစားနပ်ရိက္ခာနှင
ကူညီ ထောက်ပံ့ ရေး ကြိုးပမ်းမှုများကို ထိခိုက် ပျက်ရွံ့စေတယ်လို့ WFP ကပြောဆိုပါတယ် ထုတ်လုပ်ရက်များကိုချက်ချင်းရက်တက်ရမည်ဖြစ်ပြီးပြည်ပခါမှာပါဝင်ပတ်သက်နေသူအဖွဲ့များအားလုံးအနေဖြင့်အပြည့်ပြည့်ဆိုင်ရာလူသားချင်းစာနာမှုဆိုင်ရာဥပဒေပါတာဝန်ဝတ္တရားများကိုလိုက်နာကြရန် WFP ကတောင်းဆိုထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မိုးကုတ်တိုက်ပွဲမှာမိုးကုတ်ဗျူဟာတပ်ရင်းလေးရင်ကပါဝင်တိုက်ခိုက်နေတဲ့ကြောင်းကိုတင်ဆက်ပေးပါမယ် မနေ့ကမနေ့ပိုင်းကစပြီးစစ်တပ်နဲ့TNN တို့ဖြစ်ပွားနေတဲ့မိုးကုတ်တိုက်ပွဲတွင်မိုးကုတ်ဗျူဟာတပ်ရင်းလေးရင်ကပါဝင်တိုက်ခိုက်နေပါတယ်။တဆိုင်နှစ်ခွန်စစ်စင်ရေးဒုတိယလိုင်းကိုကြိုဆိုပြီးမိုးကုတ်ဗျူဟာတပ်ရင်းနေဖြစ်တဲ့တပ်ရင်းတင်းနေတဲ့တင်းနေနေနဲ့တင်းနေနေ၃တင်းနေနေလေးကလည်းအစွမ်းကုန်ပူးပေါင်းပါဝင်ပြီးစစ်စင်ရေးကိုဆောင်ရွက်လျက်ရှိကြောင်းမနေ့ကနေ့လယ်
Mandalay Dai Mugom Yuneroma, Sitane, TNNRO, Pubang Tatuita, Taipwe, Pintenswa, Pipwa Nirelo, Dishiyavare.